ကြောက်ဆုံးချင်းအပိုင်းလေရှင်လူကာခရစ်ဝင်ကျမ်းအပိုင်း15အပိုင်းငယ်17မှ24တခင်ယေရှုဟောပြောတဲ့တတရားမြောင်ကြောက်ဆုံးချင်းပုံမြင်ကတော့ရွာတရွာကနေအစာပြုပါတယ်ထိုရွာမှာသားနှစ်ယောက်ရှိတဲ့အဖေတစ်ယောက်ရှိပါတယ်တနေ့မှာသားငယ်ကသူ့အဖေကိုဒီလိုပြောပါတယ်အဖေတင်မှာပိုင်ဆိုင်မှုတွေရှိတယ်ဆိုရင်ကျွန်တော်ကိုပေးပါထိုချိန်တုန်းကကတရီလာမှာအသက်ရှိသေးသောအဖေကိုအမွေအကြောင်းပြောတယ်ဆိုတဲ့အထိပ္ပယ်ကကျွန်တော်အဖေသေးပါစေဆိုတဲ့အထိပ္ပယ်နဲ့တူပါတယ်အဖေကသူ့သားစီကအသက်ခွဲချင်စရာစကားကိုကြားပြီးတဲ့အခါမှာအဖေကသားအကြီးနဲ့သားအငယ်နှစ်ယောက်ကိုသူရဲ့အိမ်ကပိုင်ဆိုင်တဲ့ပစ္စည်းတွေကိုခွဲဝေပေးဖို့ဆုံးဖြတ်ခဲ့ပါတယ်။ဒါအငယ်ဟာအဖေရဲ့အမွေတွေကိုယူပြီးတိုင်းတစ်ပါးကိုရွှေ့ပြောင်းသွားခဲ့ပါတယ်။ပြီးတော့အဖေပေးလိုက်တဲ့အမွေတွေကိုကုန်တီအထိတုံးဖြုံးပါတော့တယ်။ဒါငယ်ဟာသူ့မှာစားစရာဘာမှမကျန်တော့တဲ့အခါမှာချိုခေတုံးကဘသူမှမလုပ်ချင်တဲ့ဝက်တွေကိုထိန်းချောင်းတဲ့အလုပ်ကိုလုပ်ရပါတော့တယ်။ဘလို့ပဲဖြစ်ဖြစ်ရိတ်သိမ်းရတီမှာတီးနှံအထွက်နေတာကြောင့်ထိုသားငယ်ဟာဘာအယမ်းစားပြီးဝက်တွေစားအစာကိုတောင်စားဖို့ကြိုးစားခဲ့ပါတယ်။ထိုအခြေအနေတွေဖြစ်လာတဲ့အခါမှာထိုသားငယ်ကဒီလိုတွေးပါတယ်။ငါအဖေမှာအလုပ်လုပ်တဲ့သူဘသူမှဒီလိုအဖြစ်မျိုးမရှိဘူးငါမှာတော့မသေးဖို့မနေစူးစမ်းနေရတယ်ငါအဖေစီကိုပြန်သွားရမယ်ငါဟာအပြစ်ရှိသူတယောက်ပါအဖေအိမ်မှာအစေခံတယောက်အနေနဲ့အလုပ်လုပ်ခွင့်ပြုပါလို့တောင်းဆိုရမယ်ဆိုပြီးထိုသားငယ်ဟာသူ့အဖေစီပြန်သွားပါတော့တယ်သူ့ရဲ့တားချင်နေကိုကြည့်ပြီးသူသားငယ်ပြန်လာလိမ့်မယ်ဆိုတာအဖေကတီကောင်းတီပါလိမ့်မယ်ထိုအကြောင်းကိုတီလို့သူသားကိုမထွက်သွားဖို့ပြောပေမဲ့ထိုသားငယ်ကနားမထောင်ခဲ့ပါဘူးပတ်စံနေနဲ့ထွက်သွားရင်ကောင်းမွန်တဲ့ဘဝမျိုးမရနိုင်ဘူးဆိုတာအဖေဖြစ်သူကတီနေခဲ့ပါတယ်ထိုအပြင်သားငယ်ကအခြားနိုင်ငံကနေပြန်လာပြီဆိုတဲ့သတင်းကသတင်းကောင်းလုံးဝမဟုတ်ပါဘူးကံမကောင်းစွာပဲအဖေဖြစ်သူကသူ့တန်းငယ်ကျမ်းမာနေဖို့နဲ့အဆင်ပြေနေဖို့ကိုစူတောင်းပေးနိုင်တာကလွဲရင်အခြားရွေးချယ်စရာမရှိခဲ့ပါဘူးအဖေဖြစ်သူဟာအားတဲ့အချိန်တိုင်းမှာသူ့ရဲ့တန်းငယ်ဘယ်ကိုသွားခဲ့တယ်ဘမရှိခဲ့တယ်ဆိုတော့ဒီနေရာတွေကိုစုံစမ်းလေးရှိပါတယ်သူ့တန်းငယ်ဘယ်တော့ပြန်လာမလဲဆိုတာကိုစိုးရိမ်နေခဲ့ပါတယ်တနေ့မှာအဖေဖြစ်သူကအဝေးကနေလူတယောက်လာနေတာကိုတွေ့ခဲ့ပါတယ်။လူတိုင်းကတရောင်းစားနဲ့တူတယ်လို့ထင်ကြပေမဲ့သူ့အဖေကသူ့သားငယ်မန်းတည်နေပါတယ်။ထိုအချိန်တုန်းကကက်သရီလာအရွယ်ရောက်ပြီးသားအမျိုးသားတို့ပြေးလွှားရင်ရှစ်ဆရာကောင်းတယ်လို့သတ်မှတ်ကြပါတယ်။ဒါပေမဲ့အဖေကသူ့သားငယ်ကိုမြင်တဲ့အခါမှာအရာအားလုံးကိုပြစ်ချခဲ့ပြီးတားဖြစ်သူစီကိုအချိန်အဟောင်းပြင်းစွာဖြင့်ပြေးသွားခဲ့ပါတယ်ကိုကိုကိုတည်တည်နေဆိုပြီးခွန့်လွတ်ဖို့တောင်းပန်ခြင်းနေတဲ့တားဖြစ်သူစီပြေးသွားခဲ့တာပဲဖြစ်ပါတယ်အဖေကတားဖြစ်သူကိုထွေးပွေးပြီးဒီလိုပြောပါတယ်ငါတားငယ်ကတေဆုံးရကနေပြန်ရှင်လာပြီပြောင်းနေတဲ့နေရာကနေပြန်ရှာတွေ့ပြီလို့ပြောပါတယ်သူငယ်သူမဟုတ်ဒင်းကပြောက်ဆုံးပါကပြောက်ဆုံးသူတွေတောင်းဝန်ရှိပါတယ်ဒါပေမဲ့ဒီသူငယ်ကတော့အဲ့လိုမဟုတ်ပါဘူးအဖေရဲ့အမားကြောင့်မဟုတ်ပဲတားဖြစ်သူကိုယ်တိုင်ကအမားကိုပြုတ်လုပ်ပြီးဖခင်ကိုထားခဲ့တာပဲဖြစ်ပါတယ်ဖရီရှဲလူမျိုးတန်ပြူစရာအခွန်ကောက်သူတွေနဲ့အပြစ်ကျူးလွန်သူတို့ဟာအမားကိုပြုတ်လုံးမိပြီးဖရဲသခင်ကိုထားခဲ့တာပဲဖြစ်လို့သူတို့ကဖရဲသခင်နဲ့ဘယ်တော့မှအတူပြန်မနေနိုင်ဘူးလို့ထင်ကြပါတယ်
ဒါပေမဲ့သူတို့ကိုသူတို့ပြန်ရှာတွေ့တာဟာဝမ်းမြောက်စရာဖြစ်မယ်လို့မထင်ခဲ့ကြပါဘူးဒါပေမဲ့သခင်ယေရှုကဆိုပါတယ်ထိုသားငယ်ကဲ့သို့လူတစ်ယောက်ကအမောက်ကိုပြုလုပ်ကဖယားသခင်ရဲ့ချီးမွမ်းခြင်းကနေထွက်ခွာလာပြီးဖယားသခင်ရဲ့စိတ်နှလုံးကိုကြေကွဲစေပေမယ်ဖယားသခင်ကထိုသူကိုအမြဲရှာဖွေပြီးစောင့်မျှော်ပါတယ်။တားဖြစ်သူစီပြေးလာပြီးခွေးပွေကြိုဆိုတဲ့ဖခင်တယောက်ရဲ့နှလုံးသားဟာဖယားသခင်ရဲ့နှလုံးသားပဲဖြစ်ပါတယ်။